ี่ก็บาบิโอจนเราได้ตีเอาได้หลุดหลุดชาหมดป่ะโอเคจนเราดูได้ตั้งเนี่ยสรว่านาวไปเนเนลิใส่ล่ะတော့จนเรานောက်มาเลยว่าอุ้มมาโอ้อีเฮ้าส์เมมาร์ก็รู้ပြီးတော့เฟรี่เมมาร์ก็รู้ပြီးတော့โอ้ไฮบาร์รู้ตะเนสเลเวลรู้พวกตะเงินจีนนี่เมสซี่ไปคว่ยอะไรกาวอีชื่ออันนี้ตัวหลูงารู้นอกมาไอ้หลูคุณน่ะโดยันบงวีนี่เนี่ยไลฟ์ပြီးတော့ทอดตันไปอะคว่ยเลยตะนอกมาเมสซี่นี่แหละชื่อแต่อาจารย์เนี่ยจนเราอะหลุดหลุดช้าหน่อยปกติจนไอ้ Facebook ติดပြီးတော့เลยปกติปวดหาไม่ชื่อเนาะโอ้ Facebook ก็นี่ลาได้อาจารย์อะไรอ่ะตะคู่ๆไอ้หลูจนเราเหมี่ยวๆว่าโอ้มาตัวเนี้ยตะคู่อาจารย์ပြောไลฟ์ไปဆိုရင်ไอ้หลูโหไลฟ์ပြီးတော့ခံစားပြီးတော့တမဟာတကယ်အမျိုးဟိုဖြစ်နေဟာလိုက်ပြီးဆက်စုတဲ့စိတ်ကရှိရတယ်ကျွန်တော်ပရီဇန်တာဆိုတော့ဆက်စုတယ်လေဟောအဲ့လိုဒီလိုအင်တာဗျူးတဲ့လူတွေလိုပဲကျွန်တော်လည်းလေ့လာတာတော့ observation အတွက်ဟိုလိုက်ပြီးတော့ပို့ပြီးတော့အားတန်းတာပေါ့နော်အဲ့မှာကျွန်တော်ကဖြစ်ကျွန်တော်အဲ့ဒီမှာpopular နော် popular ကနေတက်လာနော်နော် popular ကနေတက်လာအင်တာဗျူးရတက်လာတယ်ဟာဘာလို့ကိုချီတော့ဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ခွဲတာဟိုအင်းဒီဘာပေါ့မှာဗတာကိုအချင်းချင်းပေါ့တော့ဒီလောက်ခင်ပြီးတော့ဟိုအမှန်တမ်းပြောပွဲတွေမှာလည်းကြုံမှုတယ်ပြီးတော့ကျွန်တော်ရဲ့တင်းစရာမြင်းစရာလို့လည်းပြောလို့ရတယ်အမှန်ပါပါမြင်းစရာမြင်းစရာတကယ်ပြောဘာလို့ဆိုတော့ဟိုကိုကောင်းကြီးဗိတ်သိက်ပြောတဲ့စာသားတွေဘာတွေဆိုတော့ဟိုမှာဟိုမှာမင်္ဂလာ7ပါးတို့ဘာတို့အမျိုးကြီးမသိဘူးဆိုရင်ကိုချီကျော်တို့လမ်းဟိုကိုချီကျော်ကြီးဒီမှာဒီဟာအဲ့ဒါဘာလဲကျွန်တော်မသိလို့ဆိုရင်ကိုချီကျော်တို့ကစာရမ်းဖတ်တာကျွန်တော်ထပ်ပို့ပြီးတော့ဟိုအတွေ့အကြုံလည်းရှိတယ်ကျွန်တော်ထပ်ပို့ပြီးတော့လည်းစာဖတ်တယ်ကျွန်တော်ထပ်ပို့ပြီးတော့လည်းအဲ့ဒီဒီအချက်လက်တွေပို့ပြီးတော့သူ့မှာစုတာရှိတယ်ကျွန်တော်မသိဘူးဆိုရင်သူ့မေးတာအဲ့မျိုးဆိုတော့ဟိုပြီးတော့ဇန်ညုံးတွေပေါ့ရုံးမှာလဲရေးတော့အဲ့လိုအများရန်တမင်စားသွားတာတို့ဘာလို့လဲအဲ့လိုခင်မိတာပေါ့နော်တယုံနေပါလေအဲ့လိုဘလို့ဖြစ်လို့တယုံယုံနေနေတာပေါ့အဲ့လိုအဲ့လိုကြီးပြောလိုက်တော့ကျွန်တော်တကယ်စိတ်မကောင်းဖြစ်တော့ဘာကိုနဲ့ခင်နေတဲ့သူတရားကိုနဲ့ရင်းနေတယ်ဟဲ့အေးစိတ်ကူးတဲ့ဟာဘလို့ပြောပြီးလို့ရှိရင်မကတ်ခဲဖြစ်တာတော့လူတိုင်းသိတာပေါ့နော်ဒါပေမဲ့ဟိုကိုအရန်ရင်းနေတဲ့သူဆိုတော့ဟာဒါတော့မဖြစ်သင့်ဘူးပေါ့နော်အဲ့ဒီမှာ clan ဆက်လေဒုံးဆက်ဘာဖြစ်တာလဲဆရာကြီးတော့ဒိန်းသွားတော့ဟောဒုံးဆိုဒီတော့ဒိန်းသွားတော့အဲ့နဲ့ငွေပမာဏဘလောက်ဘလောက်ဆိုတော့အဲ့လောက်တော့ကျွန်တော်လည်းတက်နိုင်နေပေါ့နော်အဲ့တက်နိုင်နေဆိုတော့ねသူဘာအဆင်ပြေနေဆိုပြီးတော့ပြောပြတာဟုတ်ပြီးတော့ရမန်တာတော့ကျွန်တော်ဟိုဘုံလာခင်ကလည်းပြောရတယ်ပြန်ပြောအောင်ပါပဲတော့ပထမတော့အိမ်ပေါင်ပြီးတော့ဒီဝေဒနာကိုခုမယ်ပေါ့မူလပထမဝေဒနာကဒူးတော့လေအတန်တန်ပြောတယ်ดูออนคว้ามาหมดคว้าไปเนี่ยเปิขันน่ะเจียจะတော့เปิขันลงไม่ย่าတော့เปิขันไม่ย่าไปเนี่ยคว้าย่าတော့มั้ยဆိုတော့ကျွန်တော်မဖြစ်တော့คว้าမယ်ဗောအိမ်ကိုပေါင်ပြီးတော့ပဲလုတ်တော့မှာကျွန်တော်ရဲ့ဒါမွေးစိတ်ကလည်းပဲဟိုသူတပားကြီးကလွယ်တကူအကူကြီးမတောင်းတော့ကျွန်တော်တိတ်ခက်ခဲပြင်မအကူကြီးတောင်းတယ်ဖြစ်နိုင်ကိုရုံးကန်နေတယ်ဆိုရှိအဲ့လိုနေတော့ကိုပွန်ပွန်ကတကယ်ချင်းရဲ့ငါအလူခံပြီးမယ်မဟုတ်မလို့နဲ့ဝါလို့အလူခံကဒီပေါ်မှာဒီကာလမှာကိုလိုလူတွေအများကြီးလေအလွာတီးတီးမှာတော့မရောက်ကြကိုကြောက်တယ်မှာခြုံပြီးတော့မူမယ်ပြပါနဲ့ကွာအော်လူမခံမနဲ့တကယ်ရအောင်ဆိုတော့ तू ကငားလဲကွာဒါဘယ်လိုလုပ်ရမလဲဆိုတော့ तू ကငားတကယ်ရတော့ပတ်စံနေ30တကယ်ကိုငါဘယ်လိုလုပ်ရမလဲကွာဆိုပွန်ပွန်ကညီးပြီးတော့အမှန်တော့အလူခံကျင်တာဒီကွာပါပါလေးကျွန်တော်စူမာဆိုလို့ညီးပြီးတင်လိုက်တာအဲ့တော့မီဒီယာမြင်တော့ကျွန်တော်8ရက်ရောက်လာတယ်ပြီးတော့ပေါ်မီလာရောက်လာတယ်စသော်မီဒီယာအများကြီးရောက်လာတယ် MC ပဲရောက်လာရောက်လာပြီးတော့ဒါတွေတင်လိုက်တဲ့အခါကျတော့ဟောကန်ကောင်းကျွန်တော်ပူပေါင်းသွားတယ်အဲကျွန်တော်ကလူဖြစ်တာဒါဒီရားထဲမှာပွန်ပွန်ရဲ့ကောင်းမှုကြောင့်ချိတ်လာတဲ့အလူခံတွေအများကြီးပဲကျွန်တော်အားလုံးဆို15သိန်းတော့ရအကူကောင်းကျွန်တော်ပြောတဲ့အချိန်မှာကျွန်တော်ကိုကောင်းကြီးကျွန်တော်မှန်းတမ်းရောတော့ကျွန်တော်မလဲဘူးကျွန်တော်လုံးမစားတတ်ဘူးကျွန်တော်ကဒူတွေလိန်ရပြီးလောက်စားတဲ့အချိန်မှာသိကြောက်တာအကူကောင်းရေးလို့ကျွန်တော်15သိန်းတော့ရပြီလို့ကိုကကိုဘလော့ကုန်ပါလေ26သိန်းတော့ပုံမယ်တော့မှန်းတယ်လို့မှန်းတယ်ပြောရတော့အတိကျမဟုတ်ဘူးရောလည်းရောမယ်ပုံလည်းပုံတယ်အဲ့မှာကိုကောင်းဟာမပူနဲ့တော့ကျွန်တော်အကုန်လူမယ်ဆိုဟာကျွန်တော်ဝမ်းသာတယ်ပြောကျွန်တော်မိန်းကလေးကိုဖက်တော်နေတာအာလေးလို့ပါတော့ကြားလို့ဆိုတော့အိတ်မနှမ်းနေတယ်တော့သိတယ်မှာတကယ်ကိုအဲဝမ်းသာပြီးတော့နေတာဒါပေမဲ့ဒီပြင်းလူချင်းတွေလည်းရှိတယ်လေဟုတ်တယ်ကျွန်တော်အများဆုံးလူရတဲ့လူကတော့ဆရာဦးဒီက3သိန်းလူထားတယ်ဟိုဒိန်းတော်ကြီးကတကယ်ချင်းက3သိန်းလူထားတယ်အခြားကြတော့လူချင်းတသောင်းအသာပါကျွန်တော်အခုလူတော့အားလုံးကိုကျွန်တော်လေးလေးသားသားနဲ့ဝမ်းသာပြန်ပြီးရှင်းပြတော့မယ်လေဘုကောင်းကြီးကကျွန်တော်ရဲ့ဒီကျမ်းမကြီးခွဲသိမ့်စီအကုန်လုံးကိုသူကတာဝန်ယူတော့ဟာရှင်းမှလူရတဲ့လူချင်းတွေကငါတို့ပဇာတွေကဘယ်လိုလုပ်မှလဲဘယ်ရောက်မှလဲထင်အောင်မယ်အဲ့တော့ကျွန်တော် line မောပြန်တယ်ကိုကောင်ကတော့ကျွန်တော်ဒီနေ့အကုန်တာဝန်ယူပါတယ်အဲ့တော့တကယ်လို့များပူရှံခဲ့သည့်ရှိတော့ကျွန်တော်ရဲ့ခွဲသိစီပုံကြသည့်ပူရှံသွားရင်လူရှင်တွေအားလုံးနဲ့တိုင်ပင်ပြီးတော့အခြားလူတွေနေရာမှာကျွန်တော်ပြန်လူပါမယ်လို့ကျွန်တော်အလိုရေးလိုက်ရေးလိုက်တယ်ရေးလိုက်ပြီးသွားပြီအားလုံးကလည်းထပ်လူလုံးမယ်အဲ့လိုအခုတတိယလာနေလုံးမယ်ဒေနာရွှေမှုရွှေတိုင်းတို့ဘာလို့ကျွန်တော်အကုန်လာရတော့မယ်အော်ကျွန်တော်စိုးရိမ်နေပေါ့ပုံပြီးတော့ဝမ်းသာစရာကောင်းတာကိုကောင်ရဲ့ညကကျွန်တော်ရှောင်းဝင်စီသွားတယ်ကြော်လင်းလင်းဆိုတော့စာအုပ်ကလေးကိုကောင်ပြမပြတော့ဘူးထားရပေါ့တော့ရှောင်းဝင်ကြီးပေါ့ပါကူကြီးကကျွန်တော်ကြည့်ပြီးတော့တနာပြီးတော့စမ်းတက်က3000နဲ့ကြည့်လိုက်တယ်အဲ
你看东东那边安黄龙啊，就东东那边屋里，俺屋里开来吧，屋里开了，不但补了，叫他们能要了，叫他们国光那叫留意了，叫他们都留你那吃，啊，叫他们等到叫他们在那里，在那里的呢，别话来吃嘛，叫他们开不下去，都话来好点，努力开开你了，屋里开着嘞。咱们不但不老，见到表表，见到不但，你在这等人家，像我有什么你没来，我们能要了？俺俩都没空啊，屋里见到屋里个，今天得大头，屋里满哪里谁的，得大头，见到屋里快点干么有完呢？谁有嘛准备没？咱们我见到也满哪哪个，今天有谁？哦，今天有谁我都得当得他洗面嘞。啊，不，今天有谁？俺别的店里那些 operation 俺们没讲了，那东哪个上啊？哦，这样好的。东哪个上这些了？快点进来，招牌嘞，是不是？啊，赶紧嘛快来！叫侬来都叫，叫侬别路路路线你也不谈的，快了都咯。得讲的是用你们老板的，叫侬空间有没有？先看那里天空哦。啊，叫侬再当再当的，都别话都咯。谁天嘛了啊？一位面多老嘛，再当再当一位面几个？咱们对吧？哎呀，一叫看嘛，人家跟阿朋友那老对呀。那都没屋里屋里叫，给你嘛再来的，给你嘛都咯，屋里谁来再当的？叫侬那里新的都咯，给你嘛再来。给你嘛再回古拉麦，等你难点嘛。哦。都说阿姨们答应，叫侬能录用啊，你去。哦。我没呢咯，我个阿龙将来是一般的，这里我个没得东西。哎，那龙啊，咱看那有什么去？快点木那龙几钱的？哎，是不？那龙土布呢？三零六元价，改平方一边。那龙土那边比较多，三的比较，亚比快收了呢。三年了，你嘛叫见不着，应该你老快了。嗯，那不管几多呢？你个哦，把比如哦，今朝嘞哦，调台六六下好呀。好个。哦，今朝六六单呢，是不？哦，老板。奶奶里塞啦咯，哦，今朝闹嘛嘞，我嘛，哦 ，E House 咪嘛卡路，伊个 Ferry 咪嘛卡路，伊个哦 ，High Bar 路，但你是来牌路，都，等下今年没事就开下嘞，刚伊是安尼，多路，我路闹嘛路，今朝就杨伯伟奶奶来比较偷半杯也开嘞，今朝嘛没事伊来死嘞，那一张嘞今朝啊路路下来啦，哦，你后天哦 Hero 伊嘞，哦 ，Attention 有嘞反正冇好，好嘅，啊，比如说哦，路冇滴嘞，路伊嘞咩嘢，但是啊，伊啊 Celebrity 咯，今朝过来拉伊哦。来个罗啦！啊，我那边差不多嘛。啊，就那话，俺就叫小文呀，他们有块这个在大梅嘞，土方路这边不是在古林嘞，古林不是在东塘吧嘞？东边了，这边土方拆块梅嘞，这边土方，这边土方拆块嘞，还一样，土方块对对，东塘在了拆块梅。OK， 大都亚呗，土方路这边不是在那个，都是布瓦的，那都山顶那都布瓦的，布瓦叫这真的都是勇敢的嘛，越瓦的。那边山顶那高，你敢高呢？好个嘛！哎，我布的。好个嘛！啊，叫那大刘，阿拉边那东南的拆开嘛。啊，叫那我来哩，叫那是要来，但大刘叫那今年嘛马里办，等个年里办，努力大会里办，叫那讲地的，叫那是不但阿拉边做，南北办嘛差不多呀。哎，不但我龙王墓这这地方我多，东里上来嘛多，叫那是嘛阿拉用永久路、独门路地的，几乎是啊，古爷里要呢，都来地，这地差不多呀，蚂蚁嘛也是地的，叫那。哦，叫那我住在不但阿龙叫冲的上。龙华冲的啥？哎，不然我就说，哎，石油嘛，高明，现在不然，这偏嘛没崩哦，等啥子，等等，等下烂，现在多少的，等下烂。就说龙华地地石块这一家呢，石油挖工匠的，他们家把人家工龙呗，都嘛吧，批发的，利润也没达到啥物事，就龙华没提发哦，没多嘛。我讲一路比如现在不然我嘞，块这比现在不然，钱拿比，哎，那家家那那就是过来，像用的哩。我打工嘛，他人就变高了。羡慕嘛，哎，羡慕嘛，拼搏了，没有，羡慕嘛，拼搏了的。哎呀，哎，慢来不？这个，第六秒，他 entertainer 路呗，怎么的？ Lucian 路嘛，怎么？我过去就话，咱用的哦，以 the writing 哦，功劳得大多的。哦，这个 entertainer 的妈妈，我个别老年嘛，爸爸呢，一样老年呐，是啊。OK。就是啊，李子。啊，这个，这个李子。路边个嘞，路边个嘞呗。这个地边伢住啦，古老嘛。啊 ，no no no， 就那就那专门的嘛，没啦，没啦没啦，就那专门的。哎，这吃的没必要，吃哪个地的？他买我的，哪哪哪的？就那哪哪，你嘛北山的不在那，他妈北北山的不在那，啊，边的不在那，边公里哪哪？我家都没开门了，他没。蛮你多了，那嘛呗。也罢嘞，蛮你多，蛮你多。蛮那个。จนเราคุยบ่เนาะถ้าคุณน่ะจนเนี่ยดูไลฟ์ပြီးတော့လူဝေးတဲ့ဒီမိတ်ဆွေလည်းရှိတယ်จนเราคุยอ่ะလူไลฟ์ပြီးဆိုရင်သူอ่ะသူဟိုဘာပဲတုံးๆဘာပဲလွတ်လွတ်ဟိုချစ်လို့ပေးတာချစ်လို့တူတာအဲ့လိုမျိုးပုံစံမျိုးဖြစ်တယ်သူอ่ะจนเราအဖွဲ့ကိုပြောရတယ်ဟိုကိုချစ်ကျော်ငါရဲ့အရန်ချစ်ရတဲ့မိတ်ဆွေအတူလို့ဖြစ်တယ်မင်းတို့ရောငါဒီလှူရှားမှုမှာပါမလားအခုပါမယ်အဲ့လိုမျိုးပေါ့เนาะအဲ့ဒါจนเรา Facebook page မှာလည်းจนอภิเษกลูนามเมริโอเลยจนเปลี่ยนมี appreciate อนิเนี่ยเปลี่ยนပြီးတော့โพสต์တင်ပြီးတာလေเนาะအဲ့တော့ကျွန်တော်အဲ့လိုနောက်ပိုင်းအခုလေးတွားမှာပေါ့เนาะဒါပေမဲ့
ดีเด็กเขาก็เซ็นเตอร์บริมุลกูไรน่ารักโอเคโอเคมันดีดีเลยค่ะเลยเชียร์เนาะโอ้มาในช่วงมีเดียเดียวเนี่ยดีเชียร์มาจับสิเอาสิว่า attention อยู่บีกูกองยันตัดละนะมาหูกูว่ากูเซชันเนี่ยเราสิบีจูกูว่ากูจูซาบีเลวอะนะสิว่าแล้ว attention อยู่บีเลวอะไรหามีกูเต็มเลวเช่นลูกเดี๋ยวช่วงนี้อะมันดีเลยนี่อะไรเลยกูรู้ตัวบีดูเนี่ยเนาะแต่เมื่อดีอะเสียมากผมไม่ชอบรู้ก็รู้ไม่ยอมเป็นนี่ลามาเป็นจริงลามาเลยที่เราเล่ามาได้เนี่ยกูเนี่ยดูจริงด้วยละกูยังมาได้ถ้าเราวันนั้นเนี่ยตัวกูเลยกูบอกเนี่ยจะเอาเต็มไปอ๋อเต็มไปใช่ฮัตตาเนี่ยตุ๊กเสียเต็มอะล่ะถ้าได้กินดีไปละแกเต็มไปเหมือนลิผมไม่ได้ถ้าเกิดกินดีไปกูจะไม่สู้เราดิคือก็โนจะไม่สู้เราเออกูก็เนี่ยมันจะได้พวกกูอย่างอารมณ์เลยดีอ่ะนี่พี่ดูมันมีแม่นามิโครบาเลยเนาะကျွန်တော်လူလေးသားပါတယ်ဘာကျွန်တော်လူမြတ်သမားတွေဆိုတာကပေးသက်ချစ်တာလေပေးသက်ချစ်ချင်းမြတ်တာကိုရနေတာကလည်းပဲလို့ဘလို့ဒုက္ခတွေရောက်ရောက်ဘလို့ခဲပြီးပြေးလေတယ်ဗျပေးသက်မုန်းသွားပြီဆိုတဲ့တနေ့ကျရင်တော့ကျွန်တော်ထမင်းဦးကဘန်းဘန်းပြဘယ်တော့မှပြန်ရှာလို့မရဘူးတော့အဲ့တော့ပေးသက်ကိုအရင်လေးသားပရိပရိသက်ကအရေးကြီးတယ်ပေးသက်ရေးကြီးပြီးရင်ကိုကောင်းကြီးလေးသားအော်ကျွန်တော်မလေးသားနဲ့ဟာကိုကောင်းကြီးကျွန်တော်စားပဲတင်တယ်ဘုံကတည်းကလေးသားတာဘာလို့ကိုကောင်းကျွန်တော်ညီကိုလိုနေပါတယ်လို့ပြောဝင်ရတာရန်ကုန်သားကျွန်တော်ချက်တဲ့ကားနေကိုကောင်းနဲ့ညီကိုကတော့ပြောလဲဟာသိမ်းများပြောတယ်မဟုတ်ဘူးကိုကောင်းလည်းခင်တယ်ကိုကောင်းလည်းခင်တယ်ပုံမှန်လာရင်တရားတော့မလာနိုင်လို့လမ်းသေးမရှိလို့လေအာလုံးပြန်ပြီကိုရှင်ပြောင်းရောက်နေတယ်ကိုရှင်ပြောင်းကိုရှင်ရောက်နေတယ်အဲသူကကျွန်တော်ပြန်ထည့်ရောက်ပြီလာခဲ့လို့ဟုတ်ကဲ့သူပြန်မပေါက်လေဟုတ်ဒီကခုနပြောသူဟိုပေါ့ဟိုတလုံးတစ်ခဲတည်းအဆင်ပြေသွားစေခြင်းနဲ့ဟိုကြံတဲ့ဟိုတခြားသူတွေလှူတဲ့ဟာတွေအကုန်လုံးကအကိုအတွက်တခြားနေရာမှာတုံးလို့ရတယ်ပေါ့နော်အဲလိုမျိုးဆိုတော့ဟိုကောင်းစဉ်တစ်ခုလည်းပြက်ပြက်သားသားဖြစ်တာပေါ့နော်ဟိုဟိုကိုချေချောနဲ့ပတ်သက်ပြီးတော့ခါနဲ့ပတ်သက်ရင်ကျွန်တော်ဟိုကျွန်တော်ကိုဗစ်အသေးအတန်ဖြစ်ခဲ့တဲ့ကောင်ကြီးတေကန်ကြီးကောင်ကြီးကနေပြန်ရှင်လာဆိုတော့အဲ့ဒီရတာကောင်းကောင်းပြီးရဲ့ဘို့ဆိုအဲ့လိုမျိုးတေကန်ကြီးအောက်ဆီဂျင်ကိုအေးမနေ့ရှူနေရတဲ့အချိန်မှာကိုကောင်းနဲ့ကိုဘာလုပ်ခဲ့လဲကောင်းမှုလေးတွေပြန်ပြီးတတိယလေးပြီလားအဲဆိုရင်ဟိုနေ့ကဟာတော့3သိန်းဒီနေ့ကတော့3သိန်းမမမိနိုင်ကိုချစ်ကြောခါဒါပဲကျွန်တော်ယောဂသုံးမျိုးရခါယောဂရယ်သွားယောဂရယ်မယားယောဂရယ်ဟိုတော့ကြည့်နော်ဒီလိုလေးနေဝင်အဓိကဟိုကျွန်တော်နဲ့ပတ်သက်ပြီး personally ပြောရင်ဒါအဲ့ခဏနေကြရင်ကျွန်တော်မမေးနဲ့သူ့ပဲမေးတော့နော်ဘာလို့ဆိုတော့အဓိကဘာလဲဆိုတော့ကျွန်တော်ကံကောင်းတဲ့ဟာလေးရှိခဲ့တယ်ဒီကိုဗစ်စင်တာမှာလုံးဝကိုအောက်ဆီဂျင်ဘူးလုံးဝရှာလို့မရတဲ့အချိန်မှာဘယ်ကနေမှမသိဘူးတရုတ်ကြီးအောက်ဆီဂျင်ဘူးကြီးကင်လာပြီးတော့ကိုကောင်းတဲ့ဆိုအောက်ဆီဂျင်လိုလို့တော့ဒုံးဆိုဟဲ့သူနဲ့လူကျွန်တော်တကားမှလည်းမသိဘူးဟုတ်ကဲ့သူ့ကိုမေးရတဲ့ဟိုဘာလဲဟိုဘာဟိုရှူတဲ့ဟိုဘာလဲလာပေးတဲ့သူတွေကအရင်များနေတယ်၃ခုလား၄ခုလားဖြစ်နေဒီအောက်ဆီဂျင်ဘူးကြီးကပို့လို့တဲ့အဲ့လူတွေအများကြီးတဲ့မှာကျွန်တော်လာပြီးတရောက်ပြီလည်းမသိပဲကျွန်တော်အရန်ရှူအောက်ဆီဂျင်ဝယ်လို့ရတဲ့အချိန်မှာလာပေးတယ်အဲ့ဆိုရင်ဟိုကံပေါ့နော်ပြီလားအဲ့ဒီကံကုသိုလ်ကံဘယ်ကပါလာလဲတော့မသိဘူးကံကြီးအကျိုးကျွန်တော်ယုံတယ်အဲ့ကြောင့်ဟိုဒါဆိုရင်တော့သူများကိုလည်းအဲ့လိုမျိုးကူညီပေးတဲ့နယ်ကိုတကယ်လို့အသက်ရှင်လာတယ်ဆိုရင်အဲ့လိုမျိုးပေါ့ဒါပါပဲရိုးရိုးဟိုဘာမှထူးဆန်းမရှိဘူးအဲ့ဒါလေတရုတ်ဘိုးတော်ကလူအောင်ဆောင်လာတာဟာကုန်းဘိုးလူအောင်ဆောင်လာတာကျွန်တော်ကြတော့ကလာဘိုးတော်ကကောင်းကောင်းတဲ့တော်ကြောင့်ဆောင်းလာ။အဲ့ဒီကလာတက်နေတဲ့တက်နေတဲ့ဆောင်း